ားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကတော့ Erik ten Hag သူ့အသင်းရဲ့နောက်ခံလူတွေရဲ့ decision ကိုသူဆုံးဖြတ်ချက်တစ်ခုချလိုက်တယ်အားလုံးသိထားပြီးသားအခု Lisandro Martinez ကမကြာမီပြန်လာတော့မယ် Man United ရဲ့ခံစစ်အတွက်ဒါအခုလောလောဆယ် United က Martinez ကိုဒါပြန်အားကိုးဖို့ပြင်ဆင်နေတဲ့အချိန်မှာသူတို့ရဲ့ဝါရစ်နောက်ခံလူRafael Varane ကိုသူတို့ဘက်ကစောင်းရတီမှာရောင်းချဖို့ကိုဦးတည်လေရှိတယ်။အသက်30အရွယ်ရှိတဲ့ဒါ Rafael Varane က Man United အသင်းနဲ့စာချုပ်သက်တမ်းကနွေရတီမှာကုန်မယ်။အပူတစ်နှစ်ထပ်တူလို့ရတဲ့သဘောတူညီမှုရှိတယ်။ဒါပေမဲ့အခုကြီး British Media တွေရဲ့ဖော်ပြချက်အရ Daily Star နဲ့ Daily Express ရဲ့ Telegraph ရဲ့ဖော်ပြချက်အရ Manchester United အသင်းဟာအသက်30ရွယ်ရှိတဲ့နာမည်ကျော်ပြင်သစ်နောက်ခံလူ Rafael Varane ကိုအပူတစ်နှစ်ထပ်တိုးခွင့်သဘောတူညီမှုကိုလှုပ်ဆောင်တော့မှာမဟုတ်ပဲစောင်းရသည်မှာရောင်းမယ်ရောင်းလို့မရခဲ့ရင်နှွေရသည်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပြီးတော့မယ်ဆိုတဲ့အကြောင်းပေါ့လေ Rafael Varane က United ကအခုဒီနှစ်ရာသီကသူ့ရဲ့တတိယရာသီပထမသူရောက်တဲ့နောက်ဒုတိယရာသီပြီးခဲ့နှစ်ဒီရာသီတတိယရာသီသူက3နှစ်စာချုပ် plusအပူတနစ်ထပ်တိုးလို့ရတဲ့သဘောတူညီမှုဆိုတော့ ,2025 အထိကိုတနစ်ထပ်တိုးလို့ရတာထည့်ထားတယ်။ဆိုတော့ Varane ကို United ကခေါ်တဲ့အချိန်တည်းကခြေစွမ်းပြတာမှမင်းမယ်အခုနောက်ပိုင်းရုတ်ခန့်ရတော့ Ten Hag ကသူ့ကိုသိတဲ့ဘောမချတော့ Rafael Varane ကရာသီကုန်မှာစာချုပ်သက်တမ်းကုန်ပြီး United ကစိတ်ဝင်စားရင်တနစ်ထပ်တိုးလို့ရပေမဲ့ Man United ကတနစ်ထပ်တိုးတော့မှာမဟုတ်ဘူးလို့ဆိုထားတယ်။ဆိုတော့စောင်းရသည့်ဈေးကွက်မှာ Rafael Varane ကို Manchester United အသင်းကရောင်းချနိုင်ရင်ရောင်းချမချနိုင်ရင်နွေရာသီမှာထွက်ခွာခွင့်ပေးမယ်အဲ့နေရာမှာ Manchester United ကအသက်29နှစ်အရွယ်ချီတဲ့ Victor Lindelof ကိုတော့တစ်နှစ်သက်တမ်းထပ်တိုးဖို့ဆုံးဖြတ်ပြီးတော့သဘောတူညီလိုက်ပြီး Lindelof ကလည်း2024မှာစာချုပ်သက်တမ်းကုန်ဆုံးမယ် Manchester United အသင်းကအခု Victor Lindelof ကိုလည်းတစ်နှစ်သက်တမ်းထပ်တိုးဖို့သဘောတူလိုက်တယ်ဆိုတော့အခုလက်ရှိမှာ Manchester United အသင်းဘက်ကVictor Lindelof ကိုအဓိကသက်တမ်းထပ်တိုးတာကသူက Man United အသင်းမှာဘယ်လိုပြောမလဲဆိုတော့ဒီကစားကွင်းမရသေးတဲ့အောင်သူဘက်ကတိတ်ပြီးတော့အရန်ထားဖို့အတွက်ပြဿနာမရှိလို့ Manchester United ကလည်း Victor Lindelof ကိုသဘောကျတယ်ဆိုတော့ Erik ten Hag ကအခု Victor Lindelof ကိုနောက်ထပ်တရာသီသက်တမ်းထပ်တိုးမယ်အဲ့တရာသီသက်တမ်းထပ်တိုးရင်သူက2025ထိရှိမယ်ဆိုတော့ Lindelof က Manchester United မှာဆက်ရှိခွင့်ရမယ်ဆိုတော့Erik ten Hag က Rafael Varane ကိုထွက်ခွာခွင့်ပေးရင်ပေးမပေးလို့ရှိရင်စောင်းရသည်မှာရောင်းမယ်တနစ်တော့မတိုးတော့ဘူး Victor Lindelof ကိုတော့တနစ်တိုးဖို့သဘောတူလိုက်တဲ့အတွက်သူကသက်တမ်းတက်တိုးလို့2025မှာရှိမယ်ဒီနေရာမှာ Manchester United ကအသက်35နှစ်အရွယ်ရှိပြီးဒီနှစ်နွေရာသီမှာတကြော့ပြန်ခေါ်ထားတဲ့ဝါရစ်နောက်ခံလူ Junior Evans ကိုတော့တနစ်သက်တမ်းထပ်တိုးဖို့အသင်းကို Erik ten Hag ကတောင်းဆိုထားတယ်ဆိုတော့တောင်းကြီးကြီးအဖြစ်Victor Lindelof နဲ့ Junior Evans က Manchester United မှာနောက်ထပ်တရာသီ2025တိရှိမယ်ဆိုတော့ Junior Evans ကိုနီးပြားရလဲသဘောကျတယ်အတွေ့အကြုံရှိတဲ့ Man United ရဲ့ဝိုင်းရင်ကစားမဟောင်းတစ်ယောက်ဖြစ်တဲ့ Safagi လက်ထက်တဲကရှိခဲ့တဲ့ကစားမတစ်ယောက်ဖြစ်တော့သူ့ကိုမြောက်အင်္ဂလန်နောက်ခံကစားမကိုနောက်ထပ်တရာသီ1 year extension တကယ်တော့သူကကာလာတူတစ်နှစ်နဲ့ Man United ကိုရောက်လာခဲ့တာဆက်စချင်းတုန်းကကာလာတူတော့မဟုတ်ဘူးသူကရာဒီကုန် pre-season tour အတွက် cover လုပ်ဖို့အတွက်ပဲသူ့ကို short term contract နဲ့ခေါ်တာအဲ့ကနေမှနောက်ဆုံးမှသူ့ကိုရာဒီကုန်တိဆက်ထားဖို့ဆုံးဖြတ်တယ်အခုနောက်ဆုံးမှ Manchester United နီးပြား Erik ten Hag ကနောက်ထပ်တစ်နှစ်ထပ်တိုးဖို့တောင်းဆိုတော့ဒါ Victor Lindelof နဲ့အတူ Junior Evans ကကာလာရှည်ချာတစ်နှစ်စီထပ်တိုးမယ်ဒါပေမဲ့ Rafael Varane ကိုတော့သူတို့ကထွက်ခွာခွင့်ပေးဖို့ဆုံးဖြတ်ပြီးတော့ဆောင်းရာသီမှာရောင်းရင်ရောင်းမရောင်းရင်ထွက်ခွာခွင့်ပေးမယ်ဒီနေရာမှာ Anthony Martial လည်းဆောင်းရာသီမှာရောင်းလို့ရရင်ရမရရင်သူလည်းနွေရာသီမှာထွက်ရမယ်တခါလူငယ်ကစားမ Hannibal ကလည်းဒီတိုင်းပဲစာချုပ်သက်တမ်းကုန်ပြီးသူ့ကိုတော့ United ကသက်တမ်းထပ်တိုးနိုင်ဖို့အစွမ်းကုန်ကြိုးပမ်းနေတယ်ဒါတော့အခုလက်ရှိပေါ့လေဆိုတော့ Rafael Varane ကိုထွက်ခွာခွင့်ပေးပြီးတော့ဒါ Junior Evans နဲ့ Lindelof တို့ကို United ကသက်တမ်းထပ်တိုးဖို့ Erik ten Hag တောင်းဆိုမှုကြောင့်ဒီစားမနှစ်ယောက်ကတော့United မှာနောက်ထပ်တရာသီဆက်ရှိတော့မှာဖြစ်ပါတယ် Manchester United ပြည်သက်တွေဘယ်လိုမြင်ကြလဲဒီ decision အပေါ်ကိုမမဝင်ရောက်အမှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်